Vale, Conia. Ahora tengo. Ahora, dice, ma fai la mia, tra ua, mi danno di io, già, sì, allora. Tu lo vuoi, no? Però, ma, guarda, mi dico. Da, te no, vale, posso, ma, le, canna, te, mi vale. Perché, da, no, te no, da, tu, tu, da, sane, lo vuoi, no? Però, ma, ma, non, io, lo, sì, però, io, da, da, ma, ma, ကိုကြီးကြီးရေကြမရှိခဲ့ဘူးဒီလိုပဲတကယ်ချင်းနဲ့နှစ်ခေလောက်ကလည်းလောက်တော့ဝါသနာပိုင်းနဲ့လောက်ဖြစ်တာလောက်ရင်းလောက်ရင်းနဲ့ဘာပြီးလာလဲဆိုတော့ဟာဒီလောက်ကတကယ်ဝင်မွန်ပြပါတာပါနော်ဒီလောက်ကတကယ်ဝင်လောက်တင်နေပါတာဒီလိုမျိုးလောက်မှာဒီလိုလောက်တယ်လောက်ချမ်းတာလူပိသားတယ်ကိုပြီးကိုကိုလူပိသားတယ်ခင်ဗျာလောက်ပါနော်အဲ့ဒါနဲ့သတ်ပြီးတော့လောက်ဖြစ်တာဒီနေ့ကြီးပါလေဒါနဲ
နောက်ပြီးတော့နောက်လာမှာကျွန်တော်ဒီနေရာကိုပဲပေါ့နော်ဒီမှာဘဝတန်အောင်မြန်မာလာပြီးတော့အားလုံးဆုံးလာတော့နောက်တာပဲမှာလဲဒီမှာဟိုလာဒီကားတည်းဒီလူကိုရှိပါတယ်ဟိုလာဒီကားတည်းဒီလူကိုတော့ခုနဖုံးလာလို့ဆက်ပြီးတော့ဟွာကားမပြင်းသေးခင်25ဒိန်းနဲ့ရှိတယ်25ဒိန်းကိုမလျှောပေါ့နော်နောက်တော့ထပ်ပြီးတော့ပြင်းမဲ့ပြင်းမဲ့ဟိဆိုလို့ရှိရင်အားလုံးအမိုးကိုင်းနေပါ냐အားလုံးပြည့်စုံလောက်ရမယ်ဆိုရင်40 45ဝန်းကျင်ကျွန်တော်ညီမထားတဲ့အနေသားမျိုးမှာရနိုင်ပါမယ်ခုနတရားနာရင်လည်းဟိုဖုံးလာတာမန်လျာအမှုဆောင်ပုံတော်မြင်နေပြီးတော့တမ်းပြီးပုံသက်ပြောတာဒါတော့ကြင်ပေးရပါနော်အားလုံးခုလိုမျိုးတက်တက်ကြောက်ကြောက်နဲ့ကျွန်တော်ဒီစိတ်ထားညီညီနဲ့ပါနော်အားလုံးပူးပေါင်းပြီးတော့တူတန်းတဲ့အတွက်အားလုံးဝမ်းနဲ့ဝမ်းသာပါတယ်အားလုံးလည်းဆင်ပါတယ်နောက်ပတ်သက်လို့ရင်လည်းချီးရပါလက်တန်းတော့ဟာဟာဒီဇင်းရတ်တော့ဘောကတာဒီသားစုပရိုက်တာလူမှုကွန်မြူနတီအဖွဲ့မှာလက်ချက်စကားပြောကြပေးရပါရဲ့ပန်ကြားပါတယ်ဒီမင်းနာတော့တော့ပြောပါဟာဒီမှာခုနကခုရှိပါတယ်အခုနိုင်တယ်ဟာဟာလက်ချက်ကိုညီကိုတော့ရေဘွားညီကိုဖြစ်လိမ့်မယ်ဘုရားညီကိုတော့ညီမလေးကညီမလေးကဟုတ်ကဲ့ကျွန်တော်တို့ဝါတလန်မိသားစုဖွဲ့ရတော့ညီမကတော့ဌာနလေးမှာပါတော့ဟိုနန်းရောက်နေတယ်လားပေါ့နော်အမှကျွန်တော်မနေရစနစ်ဒီမီဒီလောက်နေဒီစိတ်ကူးလေးရအောင်ဒီစိတ်ကူးလေးရတော့ကျွန်တော်ညီကိုတွေအဖွဲ့ပြီးတော့ဒီတိုင်းကလုပ်ငန်းလေးလုပ်ကြအောင်ဆိုတော့တိုင်ပြီးတော့လုပ်ဖြစ်တာပါဘူးဆိုတော့ကျွန်တော်တို့အဖွဲ့ဝင်195ယောက်ပါရှင်ပါဒီလိုမြန်မာအောင်တဲ့ဖွင့်နေပူပေါင်းပြီးတော့ကျွန်တော်တို့ဆိုင်ကတော့ကျွန်တော်ကအပြည့်ရှိဖြစ်ပါတယ်။ကုန်းနေယူပါတယ်။ကြိုကြိုးလည်းရန်ပေါင်းတယ်။ပြီးတော့ဒီကိုကြီးပြောသလိုဒီတော့ကရန်မုံမြတ်တယ်လို့ပါ။ဒါကျွန်တော်လည်းလုံရင်းနဲ့မှပြည့်နေပို့တည်လာတယ်။ဟုတ်ကဲ့။ဒါတော့ရန်ပြောတဲ့အလောက်ပါပဲ။ဟုတ်ကဲ့။ဟိုလည်းကြောင်ကြောင်လေး။အင်းတော့မရှိရင်တော့ရှိနေမှာပြောတယ်။အာမေရှိတဲ့တရားအစီအစဉ်နံပါတ်400အလူငွေပစ္စည်းများနဲ့အလူငွေပစ္စည်းများနဲ့ဗဟုမတန်းကပေးရစီအစီအစဉ်ဖြစ်ပါတယ်တို့ကြောင့်လက်ဆက်ဒီအလူငွေပေးရနိုင်ရန်အတွက်ဓမ္မအောင်စစ်လူငွေပေးစုလူငွေပစ္စည်းများတကယ်လို့ဆက်ပေးရနိုင်ရန်ဓမ္မအောင်စစ်ဓမ္မအောင်စစ်ကျွန်တော်ကျွန်တော်ကျွန်တော်ရိုက်နေကျွန်တော်ရိုက်နေကျွန်တော်ရိုက်နေလူပစ္စည်းများပြရတယ်တော့ဘယ်လိုလဲတော့ဘယ်ပေါ်လာတော့ဘယ်လိုလဲဟုတ်ပါဘူးဗျဘာဖြစ်လဲအလိုအပအောင်ပြောရည်နားမရှိဘူးအာလူကလည်းမရှိဘူးအဲ့ဒါပဲထားလိုက်ဘာမလဲဘဝတလမ်းမှာအမှုပြည့်စင်ရသေးရပြီပါတယ်။တလဲဆိုင်တလဲဆိုင်လာလာ။ဘဝတလမ်းမှာအမှုပြည့်စင်ရသေးရပြီပါတယ်။
ညီမစိမ့်လန်းနေပရိုက်တာဖွင့်ကျွေးကြီးဟာမှာတမိုင်းချင်းကျုံနဲ့ကျေးဇူးတင်စကားပြောကြပေးပါရန်ပန်ကြားပါတယ်အလုံးမင်္ဂလာပါကျွန်တော်ကတော့ဒီညီမစိမ့်လန်းနေဘုံရဖွင့်ပရိုက်တာကြီးရဲ့ပုဂ္ဂတ်ချက်ကျွန်တော်ကဒီနော်တော့ခုကန်ဆက်ရှင်နေဘုံမလာဦးရမှာဆက်တယ်တော့တဲ့38ရှိနေတယ်ဒီကနေ့ဒီမှာဒီမှာနှစ်နှစ်ပေါ့ဒီမှာတောင်းဟန်လို့ပုဂ္ဂတ်ချက်လို့ဒီတော့ကျွန်တော်ဘုံမလာမှာတောင်းဆက်တော့နေတာဒီကေအလေးကိုခုမှပြည့်လို့ပဲကျွန်တော်ဘယ်မှာလဲဒီကေအလေးကတော့နံပါတ်104ခုနှစ်ကစတင်ထွက်ထောင်တဲ့ဒီအလေးဖြစ်ပါတယ်မူရရှင်ကြီးကတော့မင်္ဂလာဆိုရဲကျွန်ကြီးကခုလုံးကြီးကျော်46ရက်ဒီဆမတ်5ရက်စခဲ့ဒီအလေးဖြစ်ပါတယ်ဒီဒီအောင်မူလာသူရှင်ရောဟောင်ကောင်ကကမြင်လာသူပဲပညာရှင်သူကဒီမှာဒေသနေကလည်းဒီကျောင်းကြီးအောက်ပုံများအားလုံးကျန်သွားတယ်ဒီနေ့ကျွန်တော်တို့ကြည်မှာ40 50ဘာရောက်ဖြစ်ကြတယ်ခုတော့40ကျွန်တော်တို့ကငင်းရရစပြီးတော့ဝေးရကလေးဖြစ်တဲ့အတွက်သူမင်းကတရားနဲ့တန်းနေစခဲ့ပါတယ်ဒီတော့ဒီခမ်းမကြီးကဒီဆမ်မလေး5ရောက်ကနေကျောင်းပညာကိုဝေးနှန်းပညာကိုကိုယ်ရင်တရားပြရအောင်တော်တင်ကြတော့ကျွန်တော်ဒီနေ့လေးနှစ်ကာလကဟောက်ခွန်လေးမှာကျွန်တော်တရားဝင်မှုနဲ့ပြီးမှကြည့်ရတာကြတော့ကလေးရဲ့ပညာရေးကိုကြည့်ကြလို့မယ်ကလေးရဲ့စောင့်ရှောက်မှုကိုပုံမှန်ပြည့်ဝလုပ်နေအောင်ဆိုပြီးတော့စာသင်ကျောင်းကလေးတွေကိုတော့ကျွန်တော်စာပုလုံးကျောင်းကိုပို့ပြီးဓမ္မရတော့ဒီကလေးရဲ့ပို့ချုံမှုနဲ့ညမှာသူ့ရဲ့ဒီမိုင်းကြီးမှုရှိလို့ဒီကကျွန်တော်စောင့်ရှောက်နေရှိတာကျွန်တော်ဒီကျွန်တော်တို့ဇောဦးကတော့မင်္ဂလာတော့ကျွန်တော်တို့မနေ့ကကလေး9ယောက်ရှိတာပေါ့ဆရာမရောက်အဲ့ဒါသူရှင်ရဲ့ပြည်သူ့ရဲ့ပါကျွန်တော်တို့ဒီနေ့ကတည်းကကြာနေတယ်ခုယူတော့ပြီမှာသင်္ကားပေးပါလေဂိုက်ချာမှာငါပေးပါလေကျွန်တော်တို့မှတ်ရတော့ပြည်သူ့အောင်မှတ်ရပါတယ်ရောက်ပါအဲ့တော့ဒီတန်းကြီးကြောင်းနေတဲ့အောက်မှာဆိုတော့ကျွန်တော်တို့ဒီမှုတန်းမှာဒီလိုဆံမတွေမပြုံးနိုင်ဒီတော့မှကျွန်တော်ပြောပြချင်တယ်ဒီပြုံးပြုံးလို့ဆိုတာမလိုဘူးဟုတ်တယ်နော်ဒီထဲမှာနှလုံးသားမှာအဲ့ဒါသိချမ်းမြင့်မှုရှိမှဝမ်းသာကြည်မှုရှိမှညံ့တာမှာပြောဒီတော့ဒီမှာအရုံးတင်တဲ့ဝတ်တနာဆွဲရဒါပြုံးတဲ့လူတွေပေါ့ဟုတ်လားဒီတယောက်ကခက်ခဲရှိတဲ့ဒီကပြင်ရတာပူပေါင်းတယ်ဟုတ်ကဲ့ကျွန်တော်တို့အညာမှာကျွန်တော်ဒီလက်သားပါဒီကြောင်းဆောက်တာပေါ့ကျွန်တော်တို့ကမုန်းပြီပါကျောင်းမရေကြီးနေတယ်အခုမှရေကြီးရပြည့်စုံတဲ့ရေကြီးကဘာမှသုံးတယ်ဆိုလူတွေကိုတော့ကတ်တယ်ဒီလိုကကျွန်တော်တို့ရှိပါချမ်းသာရေကြည့်ရပါမယ်သူများတကယ်သုံးတယ်နေရာမှာခဏခဏပြောပြလို့တံခိုးရည်ကြီးတယ်ဘာသာကြောင်းမှရှိကလေးရဒီပါမယ်ရပါဒီတော့ကျွန်တော်ကသူ့ဘွားကိုကျွန်တော်ပြင်ဒါနည်းနည်းပြောလို့ရှိရင်ကျွန်တော်ကြီးသားရုပ်တစ်ခါဒီပြေလို့ပြေလို့လုပ်မယ်ပေါ့ကျွန်တော်ဒီတော့ဒီနေ့တော့ပါကျွန်တော်ရှင်ကြီးကမှလုပ်မယ်ကိုယ်ပွားတယ်ကျွန်တော်မှနေလို့မရဘူးဘာလို့ကျွန်တော်ကဒီစတဲ့ပြန်ပါကျွန်တော်နေခဲ့တာဒီကလေးလေးရေဒီပါပဲကလေးရေအကြီးရောဆောက်ထားလို့ဘယ်မှာလဲဒီကလေးကဘယ်လိုလဲ။ဒါမှဒီကလေးဆောက်ရလို့ခဏလေး။ဒီမှာလုပ်လို့ပဲ။ဒီကလေးနဲ့ပဲ။ဒီကလေးကြည့်ရဖို့ပါ။မလွယ်ဘူး။ဒီကလေးကြည့်ရဖို့။ကျိုးဖေမီတော်ကကလေးကိုအာရရင်တော့ကျိုးကလေးကိုခင်လို့လား။တောင်းဝရမွေးလို့ပုံတယ်။အများကြီးပါ။ဒါဒီတိုင်းကိုဒီမှာပြောလာမှာ။ဒီတော့ဘာတလဲ။ငါအောက်တဲ့လူကကျွန်တော်တို့ရဲ့ဘဝချက်တွေ။ဒီကလေးရဲ့ဘဝချက်တွေကသူ့ကြီးရဲ့။ဒီကနေ့အများကြီးပြည့်ပြီပါလေ။ကျေးဇူးတော်ပဲငါသိနေတယ်။ဘာလို့ဒီကဲလို့ပါဒီကဲ။တော့ဒီကိုဒီကိုဒါကတော့ဘယ်လိုလုပ်လို့လဲ။ဒီကိုဒီကောဒီကမ်းနေတယ်ကျွန်တော်သူစုပါလေကျွန်တော်လည်းကျွန်တော်ထက်ချင်ပါသေး။ပြောထားပါလား။ဒါကလည်းစဉ်းစားရပါလေဒီကလေးတို့။ကျွန်တော်တော်ဒီသူ့ကျွတ်သွားတယ်။ကျွန်တော်ချင်လို့ရတယ်။ဒီကလေးကိုလည်းကျွန်တော်ချင်လို့ရတယ်။ဟောကျွန်တော်ကတောင်းပန်တာ။နိုင်ငံတော်ကသူ့ကိုပြောတာ။မျိုးစုံကျွန်တော်ရေးသေးတယ်။ဒီဘာတဲ့လဲ။ဒီနိုင်ငံသားကကျွန်တော်မနေ့ကနေရတယ်ကျွန်တော်လည်းသောက်ကနေနည်းစကားလေးပြန်ကြားလာ။ဘာအင်းကြီးရွေးချင်းတော့နေ။ဒါမှမဟုတ်ကျွန်တော်ရတယ်မိဘနဲ့ကလေးပြောက်။ကျွန်တော်ဘလို့ငွေချင်းရ။ငွေချင်းဘလို့ရနိုင်တယ်မင်းကျွန်တော်ဘလို့ပြန်ပြောမ။ဒီနေ့ကျွန်တော်ကိုယ်တိုင်ဌာနဆိုင်ကညီသားဖြစ်နေမှာ။ဌာနလိုက်မှာဝတ်ကြည့်ရှင်းနေတာညာ။အားနာတော့ကျွန်တော်ကကျွန်တော်ဒီလိုလည်းနဲ့သောက်ကနေပြောတဲ့ဒုတိယပါလက်ကပြောဦး။ဓမ္မရုပ်မြင်မှာဆိုတဲ့ဘလို့နိုင်ငံသားမပေးတော့ဘူး။ဟုတ်တယ်မလား။ကျွန်တော်ယုတ်ငါတော့တိုင်းလာယုတ်ဖြစ်နေတယ်ပြည်သူတွေရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာလည်းသူပြန်ပြနေဒီကလေးကိုတော့မူသားမူခံပြတ်တာဆက်ရှိနေတယ်ကျွန်တော်တို့ကဒီကလေးကြီးမိဘမရှိဘူးဒီကလေးကျွန်တော်အဖေဖြစ်ရတယ်ဒ
တော့သတိရမေးပြန်တယ်ဒုမနာဝိဒမှာဆိုရင်ကျွန်တော်တို့မလိကဆိုတာရှိပါတယ်မလိကလည်းမကြောက်ဘူးမြန်မုံမှာကြောက်တယ်အဲ့ဒီကညွတ်ရပ်လာပြီးသူ့သတိရအမေးပဲတော့သူကဘာရှင်းလာလဲဆိုတော့အမွေသားဘုရားပြတ်တယ်ဒါရီကခေါင်းထဲမှာသူထားပါဘူးတော့ကျွန်တော်တို့ဒီကလေးတွေကဘာရက်ပြီးပြည့်တယ်ဘောဘာကောက်ရက်ပြီးနေအောင်ဆောက်နေအောင်ဘာပညာတက်ကလေးညံတက်လို့ပေါ့ညံတက်ကတော့ဆုံးနေလို့ဆိုလဲဘောပညာလေးပဲပညာလေးပဲပြောပါဦးဒီလိုလေးတွေကတော့ဒီကနေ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 တော့ဒီရယေစုတင်ယေစုတင်စကားပြောကြပြီးရဲ့နောက်ဆက်လက်ပြီးအစီအစဉ်ရပရိဒဂေယာရှိကလေးများလက်ဆောင်ပစ္စည်းများပေးရခြင်းဖြစ်ပါတယ်။ထို့ကြောင့်အစီအစဉ်ရဘဝတလန်မိသားစုမှအမှုဆောင်များနဲ့မြမအောင်အစ်မအမှုဆောင်များလက်ဆောင်ပစ္စည်းများပေးရပေးနိုင်ပါရဲ့မကြပါဘူး။မကြပါဘူး။မကြပါဘူး။ရဒီနားမှာပဲတခုချင်းပြေးမယ်။ဟုတ်ပါဘူး။ဟိုနေအမှလည်းကြားခဲ့တာ။တန်းစီပြောပြေးရမှာ။ဟုတ်ဒီပါပဲကျွန်တော်လိုက်ပေးတယ်။